တကယ်ကြလို့မင်္ဂလာပါကျွန်တော်ဒီနေ့မှာမိသားစုထမင်းဝိုင်းလေးပြင်มาဖြစ်ပါတယ်ကျွန်တော်ဒီနေ့ချက်ပြမယ်ဟင်းနေရတော့ဝက်နံရိုးမှုစတူစက်သားကြိုက်လန်အဆက်ကျော်နောက်တစ်ခုကကြတော့ပဇွန်ချင်မောင်ဟင်းရည်လေးဖြစ်ပါတယ်တင်ကြီးရွှေဘိုပေါ်ဆန်းဝေးဟာ BND ရဲ့ကင်းရှင်းရေးဆိုင်ရာနိုင်ငံတကာအသိအမှတ်ပြု GMB HACCP လက်မှတ်ရထားတဲ့ဆန်အမှတ်တစိုက်တစ်ခုလည်းဖြစ်ပါတယ်တင်ကြီးရွှေဘိုပေါ်ဆန်းဝေးကိုသုံးပြီးတော့ထမင်းချက်မှာဖြစ်ပါတယ်တင်ကြီးရွှေဘိုပေါ်ဆန်းမွေးရဆိုရင်ထမင်းသားနူးညံ့ပြီးတော့ချက်လိုက်တဲ့အခါမှာဆန်ကြောင့်အရှိအီးတွေဖြစ်လာပါတယ်။ချက်ပြီးတဲ့အခါမှာလည်းထမင်းတို့လွယ်ချင်းမရှိဘဲနဲ့အထားခံပါတယ်။ပထမဆုံးဝက်နံရိုးစတူစားချက်ပါမယ်။ရေကိုမီးမဖွင့်နေတဲ့ဘဲနဲ့ရေထဲမှာဂျင်းရဲ့ဝက်နံရိုးရဲ့ထည့်ပြီးတော့ကျွန်တော်တို့မီးဖွင့်ပြီးတော့ရေစူတာနဲ့2မိနစ်3မိနစ်လောက်ကြာတဲ့အခါမှာဆိုရင်ဆယ်ထားလိုက်လို့ရပြီဖြစ်ပါတယ်။ပြီးတော့ရင်ဂျပန်ရှိတာကေမိုကြောက်ကိုရေဆေးပြီးတော့ရေနွေးလေးနဲ့စိမ့်ထားပါဒေဦးထဲမှာစီနှဲငယ်ထည့်ပြီးရင်တကြားကိုစပွဲတင်စုံတစွန်းစာလောက်ထည့်ပြီးတော့တကြားတွေတူးတဲ့အထိစီတက်ပေးပါမယ်တကြားတွေရောင်ပြောင်းသွားပြီဆိုတာနဲ့ကြက်တွန်ဖြူဂျင်းနဲ့နနက်ပွင့်ကိုထည့်မယ်ပြီးတော့ရင်ပြုတ်ထားတဲ့ဝက်နံရိုးတွေထည့်ပါမယ်တကြားတူးတွေနဲ့အားလုံးနှက်ဆက်သွားအောင်ခမန်းကြီး5မိနစ်6မိနစ်လောက်ကြော်ပေးပါပြီးရင်တရုတ်ငါးမျိုးဆက်မစလားတရုတ်ရှာလက်ကရဲ့အမဲကိုစပွဲတင်စုံတစုံဘဲငံပြရဲ့အကြီးနောက်ပြီးတော့ဘဲငံပြရဲ့အပြစ်ကိုထည့်ပေးရမှာဖြစ်ပါတယ်အချိုးစားတွေအားလုံးကိုကျွန်တော်စာထဲမှာအသေးစိတ်ပြန်ပြီးတော့ရေးပေးထားပါတယ်ခင်ဗျာနောက်ထပ်3မိနစ်လောက်ကြိုပေးပြီးသွားရင်ရေစိမ်ထားတဲ့မှုတွေကိုထည့်ပါမယ်အသားမြုပ်ရုံရေထည့်ပြီးသွားရင်အဖုံးပိတ်ပြီးတော့ခမန်းကြီးမိနစ်50လောက်တည်ထားပေးပါအချိန်ပြည့်သွားတာနဲ့ရေအနှင်းငယ်လေးခန့်အောင်လုပ်ပြီးသွားရင်ဆိုရင်တော့နူနူအီအီလေးနဲ့မွှင်းမွှင်းလေးစားကောင်းတဲ့ဝက်နံရိုးနဲ့မိုစတူကိုရပြီဖြစ်ပါတယ်ပြီးသွားရင်ကြက်သားကြိုက်လန်အဆက်ကျော်မှဖြစ်ပါတယ်ဒေဦးထဲကိုစီထည့်ပြီးတော့ဓားပြရိုက်ထားတဲ့ကြက်တုံဖြူများများထည့်ပြီးတော့စီတက်ပေးပါကြက်တုံဖြူတွေမှွေးလာပြီဆိုရင်ငြိုသီးစိမ်းနဲ့ကျွန်တော်တို့ကြက်တုံဖြူနဲ့ရောထောင်းထားတာလေးကိုထည့်ပြီးတော့စီတက်ပေးပါတယ်ပပရှိရှိလေးတွေလှီထားတဲ့ကြက်ပေါင်သားတွေထည့်တယ်အသားတွေကိုကြက်တဲ့အထိကြော်ပေးပြီးသွားတာနဲ့ကျွန်တော်တို့အရသာစားထည့်ပါမယ်။တကြားကိုလက်ဖေးစုံလေးတစ်ဝက်၊ပဲငံပြရည်အကြီးခယူစီအရသာတွေထည့်ပြီးသွားရင်2မိနစ်3မိနစ်လောက်မှွေပေးပြီးသားနဲ့အရွက်တွေထည့်လို့ရပါပြီ။ပထမဆုံးအယိုးကိုရင်ထည့်ပါတယ်။အယိုးကကျွန်တော်တို့နူးတာခတ်တဲ့အတွက်ရေလေးအနှင်းငယ်လေးထည့်ပြီးတော့ရေခန်းတဲ့အထိကျွန်တော်တည်ပေးပါတယ်။ပြီးသွားမှအရွက်တွေထည့်ပြီးတော့ကြော်ပေးပါအဆက်ပိုကြရင်တော့ငြိုသီးစိမ်းလေးတွေထည့်ပြီးတော့ကြော်လဲရပါတယ်။ဒါဆိုရင်တော့ကြက်သားကြိုက်လန်ကြော်အဆက်ကိုရပြီဖြစ်ပါတယ်။အရေးတောက်တော့ကျွန်တော်ပဇွန်ချင်မောင်ဟင်းကိုချက်မှာဖြစ်ပါတယ်။ပဇွန်နှဲကိုစားနဲ့စနွင်းလေးထည့်ပြီးတော့အရသာနေပေးထားပါမယ်။ပြီးတော့ရင်ကြက်တွန်ဖြူကြက်တွန်နီနဲ့ငြိုသီးအယောင်တင်မုတ်ကိုစပွဲနေစုံတစ်ဝက်လောက်ပဲထည့်ပြီးတော့ထောင်းပါတယ်။ပြီးတော့ရင်ဒေဦးထဲကိုစီလီအနှဲငယ်လေးပဲထည့်ပြီးတော့ဒီထောင်းနာလေးကိုမှု့အောင်စီတက်ပေးပါတယ်။အရသာနှက်ထားတဲ့ပဇွန်လေးထည့်ပြီးတော့လုံးပေးပါပဇွန်လေးကြက်တလောက်ဖြစ်ပြီဆိုရင်ကျွန်တော်အမြင်ငပိလေးအနေငယ်ထည့်ပါတယ်ပြီးတော့ရင်ငြုပ်သီးစိမ်ရေကတော့မိမိလိုသလောက်ထည့်ပါပုပ်ပတ်စုတာနဲ့ချင်မောင်လေးကိုထည့်ပါမယ်ဒီနေရာမှာတကူတည်းတော့အရသာကငားငံပြားဖြစ်ပါတယ်ငားငံမြားကြီးကိုမိမိအရသာလို့တလောက်ထည့်ပေးပါဒါဆိုရင်တော့အီပြေချင်မောင်ဟင်းလေးကိုရပြီဖြစ်ပါတယ်ခင်ဗျာအသားရင်တစ်ခွက်ရဲ့အရွက်ကြော်တစ်ခွက်ရဲ့အရေတောက်လေးရဲ့နောက်ပြီးတော့ငပိတို့စရာအစုံနဲ့ကျွန်တော်တို့မင်းရင်ရှက်ရည်နဲ့မိသားစုတူတူထမင်းဝိုင်းမှာသုံးဆောင်လာပြီဖြစ်ပါတယ်ခင်ဗျာဗီဒီယိုထဲမှာကျွန်တော်ချက်ပြထားတဲ့တင်ကြီးရွှေဘိုပေါ်ဆန်းမွေးကိုမှာယူခြင်းနဲ့ဆိုရင်တော့အထက်ပါဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာယူနိုင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငင်းကြားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုနှစ်သိမ့်လဲ Like and Share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာ။ငင်းကြားလုံးကျမ်းမှပျော်ရှင်ကြပါစေ။ Bye bye